Okay, ကျွန်တော်ဒီနေ့ပြပြပေးတော့မှာတော့ကျွန်တော်တို့ Playstore တွေ download ဆွဲတဲ့အချိန်မှာinternet package တွေလည်းရှိရတာနဲ့ကျွန်တော် download install club ကိုနှိပ်လိုက်တဲ့အချိန်မှာအဝိုင်းလဲပြီး pending ဆိုပြီးတော့ရက်နေတာတော့ waiting for download ဆိုပြီးရက်နေတာတော့ဖြစ်တတ်ပါတယ်အဲ့လိုမျိုး error တွေကိုကျွန်တော်တို့ဒီနေ့ဘယ်လိုရှင်းမလဲဆိုတာကိုပြပြပေးတော့မှာဖြစ်ပါတယ်ကျွန်တော်တို့အခု Playstore တွေကိုဝင်ပြီးတော့ကျွန်တော် download တစ်ခုဆွဲကြည့်ကြည့်ပါမယ်ဒီမှာကျွန်တော် application တစ်ခုကိုdownload ဆွဲကြည့်မယ်ပေါ့နော်ဒီမှာ install ဆိုတာလေးကိုနှိပ်ကြည့်ပါမယ်ဒီမှာဆိုရင်သူက waiting for download ဆိုပြီးတော့ရက်နေပါတယ်တချို့အလုံးတွေမှာဆိုလို့ရှိရင်တော့သူက pending pending ဆိုပြီးတော့ရက်နေတာရှိပါတယ်လုံးဝကို download မဆွဲဘဲနဲ့internet error လို့ပါလို့ねပေါ့နော်ရက်နေတာရှိပါတယ်အဲ့လိုမျိုး error ကိုကျွန်တော်တို့တစ်ချက်ရှင်းကြည့်ကြမယ်အခုကျွန်တော် setting တွေကိုတစ်ချက်ဝင်လိုက်မယ်ပြီးလို့ရှိရင် setting ထဲမှာ application တွေရှိတဲ့နေရာကိုရှာမယ်ပေါ့နော်တချို့ကတော့ apps ဆိုရှိတယ်ဒီမှာတော့ install app ဆိုပြီးရှိတယ်ပေါ့နော်အဲ့ဒီကိုဝင်မယ်ကျွန်တော်တို့ Google ဆိုပြီးတော့တစ်ချက်ရိုက်ကြည့်လိုက်မယ်ဒီမှာဆိုရင်ကျွန်တော်တို့က Google Play Store ဆိုတာတွေ့တယ်တစ်ချက်ဝင်လိုက်မယ်ဒီမှာသူက uninstall update ဆိုပြီးတော့ပုံနေပါနော် update တက်နေတဲ့အတွက်ကြောင့်မလို့ဒီမှာ error ရှိနေတာအဲ့ဒီကောင်ကို uninstall အရင်လုပ်ကြည့်လိုက်မယ်ပေါ့နော် okay ကျွန်တော်ဘက်ကိုပြန်ထွက်လိုက်ပြီးတော့ပြန်စစ်ကြည့်တယ်ကျွန်တော် upgrade မရှိတော့ဘူးပေါ့နော်Okay Play Store ထဲပြန်ဝင်ပြီးတော့ကျွန်တော်တို့ဒီမှာ software တစ်ခုအမြန်ပြီးမဲ့ဟာလေးပေါ့ MP နေတဲ့ဟာလေးကိုရွေးပြီး download ဆွဲကြည့်လိုက်မယ် Okay install တစ်ချက်နှိပ်ကြည့်လိုက်ပါမယ် downloading Okay ဒီမှာဆိုရင်ပုံမှန်အတိုင်း download ဆွဲလို့ရသွားပြီနော်ခုနလို pending ဖြစ်ပြီးရက်နေတာတော့ waiting for download ဆိုပြီးတော့ရက်နေတာတော့လည်းမရှိတော့ပါဘူးအားလုံးအဆင်ပြေပြေနဲ့ download ဆွဲလို့ရသွားပါပြီအခုသူကscan လုပ်နေတာဆိုတော့ခဏလေးစောင့်ကြည့်လိုက်မယ်ပြီးလို့ရှိရင် application လေးတွေကိုတွားကြည့်လိုက်မယ်ပေါ့နော် okay ပြန်ထွက်ကြည့်လိုက်မယ်okay ဒီမှာ mpt4u ဆိုတဲ့ software လေးကိုကျွန်တော် download ဆွဲတာဒီမှာ download ဆွဲလို့အဆင်ပြေသွားပြီပေါ့နော်